ဆိုင်ဆက်မခင်ခင်ထူရဲ့လို့ကျမတက်လာတော့တချို့ကဝိမုံရွှေညာလာလို့ဝိမုံရွှေညာလာလို့ထင်းသွားကြမယ်ဆိုတော့ကျမသိပါတယ်ဝိမုံရွှေနဲ့ကျမမျက်နာတော့လည်းတော့ကြည့်မတူလာပါဘူးရှင့်ဒါပေမဲ့ကိုလုံးကိုပေါက်ကြခက်ဆင်ဆင်သွားတူနာဝိမုံရွှေဝိမုံရွှေနဲ့နာမည်ကြီးလိုက်တာသူကျမထက်လာရင်တော့လာမှာပေါ့နော် ဒါမဲ့သူကျမလောက်မဝနိုင်ပါဘူးရှင့်ဒါတော့ကျမအပြတ်တတ်တာပါလေဝိမုံရွှေကြီးလောက်ကတော့တနာသေးတယ်သိလားဝိမုံရွှေကြီးကျမကိုမိအောင်သူတော်တော်စားယူအောင်ပါပါကျမကဒီကင်ငယ်ရွာပါနော်ကင်ငယ်ရွာမှာစပေဟောပြောဝဲဖြစ်တယ်ဆိုတော့ကျမရင်းထဲမှာအင်တာမတ်ကိုဝင်တာပြပါဘာဖြစ်လို့လဲဆိုတော့ဒီကင်ငယ်ကန်တော်ဥရိယကြီးရွာစသဖြင့်နော်ဒီ ရန်နဘူကိုင်းရန်နဘူကနေစပြီးတော့ဟိုဘဇကျူးစမိတ်ခုံထိပေါ့ဒါကျမရဲ့နေပါကျမရဲ့မိဘနှစ်ပါးဟာဆောဆောအခန်းအမှုတမီလေးဖတ်ပြသွားတယ်လို့ပါပဲကျမရဲ့မိဘနှစ်ပါးဟာဥရိယဇာတိတွေပါကျမမြင့်ညာမြုံမှာမွေးပေမဲ့လို့ကျမရဲ့ငယ်ဘဝတလျှောက်လုံးဟာဟောဒီဥရိယခင်ရဲ့ကံတော်ဆိုရွာတွေမှာကျမကြီးပင်ခဲ့ရတာဒီရွာလေးကိုကျမရောက်တော့ညနေကဒီကြောက်အပြင်ဘက်ကိုထွက်ပြီးတော့နော် ကျမဟိုးဘကကရေပလဲတို့ဒီចောင်းပြူနဲ့မို့ရွာတို့စသဖြင့်ကျမနှံ့နှမ်းပြီးကြည့်နောက်ဒီဘက်ကိုအစွန်လေးထွက်နေတယ်ကျမရွာလေးကိုလည်းကျမနှမ်းပြီးကြည့်ပြီကျမငယ်ဘဝချီရတယ်ကျမပြန်ကောက်နေပြီဟိုတော့ကကျမမြင့်ချာမှာနေတာပေါ့မြင့်ချာမှာနေရသည်ចောင်းပိတ်ပြီးဆိုတာနဲ့ဥရိယရွာမှာရှိတယ်ကျမအဖကဥရိယရွာမှာရှိတယ်ကျမအဖဆိုတာကျမမိခင်ရဲ့အဖေပေါ့နော်အမေရဲ့အဖခင် ကျမအဖဥရိယမှာရှိမိတဲ့ကြောင်းပိတ်ပြီးဆိုတဲ့အတန်ကြာရင်ကျမအဖမင်းချန်ကိုအကျိုးခိုင်းလိုက်မင်းညာနေပြီးတော့ကျမဒီခင်ငယ်စိတ်ကံခင်ငယ်စိတ်ကံကိုရောက်တယ်အဲ့ဒီခင်ငယ်စိတ်ကံကနေပြီးတော့ဒီတောင်မြင့်ကြီးကိုတက်ပြီးရင်ကျမပထမဆုံးကျမတို့မိသားစုဝင်ရတာဟောဒီခင်ငယ်ရွာကဆရာတော်ဥပ္ပံနဝင်တရာကျောင်းဆရာတော်ကြီးရှိကိုကျမတို့ကလှူပွဲတန်းပွဲတွေကိုကျမတို့ဝင်ပြီးလှူတယ်ဆရ
ဲ့ရွာနေပြန်တော့လေဒီလိုပါပဲခင်ငယ်ရွာဆရာတော်ကြီးကကျမတို့ပြန်မဲ့ရက်ကိုအမြဲတမ်းစောင့်ပြီးတော့ကျမတို့မိသားစုလက်ဆောင်နေစွန့်ကြဲနေရှိပါတယ်ဒါကြောင့်မလို့ကျမဒီကိုရောက်တော့ပထမကျမရင်ထဲမှာပါနော်ဆရာတော်ကြီးကိုမှတ်မှတ်ရရကျမရှိခိုးကြော့ပါတယ်နောက်တစ်ချက်ကဆရာတော်ကြီးရဲ့ဇာပနဒီထဲမှာကျမနဲ့သွတ်တူရွေးတူတွေဆိုမှတ်မိလိုက်မယ်ထင်ပါတယ်ဟောဒီကွင်ကြီးထဲမှာပါပဲဆရာတော်ကြီးဥပ္ပန္နဝန္တရဲ့ဘုန်းကြီးပြန်ဇာပနအင်မတားမှာစီကားခဲ့ပါတယ်အဲ့ဒီဆရာတော်ကြီးရဲ့ဘုန်းကြီးပြန်ဇာပနကိုလည်းကျွန်မပူဇော်ခွင့်ရခဲ့ပါတယ်။တဲချောင်းကြီးတွေ14ချောင်းလား15ချောင်းလားအင်မတန်စီကားတဲ့ဘုန်းကြီးပြန်ကြီးပေါ့နော်။ကျွန်မပြောချင်တာကတော့ကျွန်မဒီဂင်ငယ်ယွာနှစ်ကျွန်မဒီဒီဂင်ငယ်ဈေးပေါ့နောက်တော့လေနော်။အဲ့တော့ဂင်ငယ်ယွာနှစ်ကျွန်မတကယ့်ကိုဆွေယွာမျိုးယွာပါ။ကျွန်မဒီဥရိယမှာဆွေမျိုးတွေရှိတယ်ဆိုတော့လေခင်ငယ်ကံတော်ဥရိယဆွေမျိုးနှစ်လိုက်ဆက်ကြည့်မယ်ဆိုလို့ရှိရင်အဖေမျိုးအမေမျိုးဘက်ကကာယရဏဘူးစသဖြင့်အမျိုးတွေအများကြီးရှိပါတို့တော့လေကျမကဆွေမျိုးတွေနဲ့ခုနောက်ပေါက်တွေပေါ့နော်နောက် generation တွေနဲ့ကျမတွေ့ရတာနည်းပါလေဒီနေရာမှာကျမရဲ့တဲ့ငယ်တဲ့နော်ကျမတို့ရဲ့နောက်ထပ်ပေါက်ဖွားလာတဲ့မျိုးဆက်တွေများကျမကိုဆွေလိုမျိုးလိုအောင်းမေးဖို့နော်ဆွေလိုမျိုးလိုမျိုးလိုအောင်းမေးဖို့ဟောဒီစာပေဟောပြောပါမယ်လာရောက်ကြတော့နေသူနေသားများအားလုံးကိုကျမကအပ်ပါတယ်အားလုံးကိုလည်းကျမနှုတ်ဆက်ပါတယ်ကျမဒီစာပေဟောပြောဝဲဘဲပွဲမှာမဆုံးဘူးနော်ကျမနိုင်ငံရခြားတွေလည်းကျမသွားပြီးဟောပါတယ်အဲ့လိုဟောတိုင်းဟောတိုင်းစင်မြင့်ပုံမှာကျမရဲ့ဥရိယရွာလေးကိုကျမအမြဲတမ်းမိတ်ဆက်ပါတယ်အခုဆိုရင် online ပေါ်မှာလည်းကျမတို့ဟောပြောတဲ့စာပေဟောပြောပွဲတွေ online ပေါ်မှာလည်းကျမတို့ download ဆွဲပြီးကြည့်လို့ရပါတယ်အခုဓာတ်ပြားတွေလည်းထွက်တယ်ပေါ့အဲ့ဓာတ်ပြားတွေကိုဖွင့်ပြီးနားထောင်ကြည့်စမ်းပါကျမရဲ့ယူအားလေး
ဟောဒီဥရိယရွာကိုကျမအမြဲတမ်းကျမထဲ့ထဲ့ပြီးမိတ်ဆက်ပါတယ်မိတ်ဆက်တိုင်းလဲကျမကဟိုးဘက်ကဒီရန်နဘူစာချုပ်ချုပ်တဲ့ရန်နဘူရွာစပြီးစမိတ်ခုံယောမီကြီးဖိုးလိုက်ရဲ့ဇာတိရွာပလဲစသဖြင့်ဒီသမိုင်းဝင်ရွာ၃ရွာရဲ့ဖိုးခနောက်ဆိုင်အလယ်မှာရှိတဲ့ကျမနယ်လေးကိုအမြဲတမ်းကျမကသတိတရနဲ့ဂုံဖော်လေးရှိပါတယ်ကျမကြေတော်သူဖြစ်ရခြင်းကိုကိုယ်ယူတဲ့စာရေးဆရာတရားဖြစ်ပါတယ်။ဒါကြောင့်လည်းကျမရေးဖွဲ့တဲ့စာတွေဒီအညာကျင်းလက်မှာနေတော်တော်သူတောင်သားတွေရဲ့ဘဝတွေအရေးတွေအရောင်တွေခံစားမှုတွေနော်ဒါတွေကိုကျမရေးဖွဲ့တာများပါတယ်။ဒီအတွက်လည်းကျမဒီနိုင်ငံမှာနာမည်ရသောစာရေးဆရာမတယောက်ဖြစ်ခဲ့ပါတယ်။အဲ့လိုနာမည်ရတဲ့စာရေးဆရာမဖြစ်ဖို့ရအတွက်ကျမအတွက်ကျေးဇူးရှင်တွေဟာကျမဆွေမျိုးများနဲ့တောသူတောင်သားများဖြစ်ပါတယ်နော်ဒါကြောင့်မလို့ဒီနေရာနေပြီးတော့ကျမအားလုံးကိုချစ်ခင်စွာဖြင့်နှုတ်ဆက်ပါတယ်ကြွားရောက်ချင်းမြင့်တော်မူပါတော့ဆရာတော်တန်ဃာတော်များနဲ့တကွစာချစ်သူရဝေးရနေရပေးတတ်ဒီအားလုံးအေးမြချမ်းကြီးမေတ္တာရည်နဲ့ငါမီသီလလွတ်တရားမှု့လာတော့ဩဒိတ်တာမာလာပဉ္စနာမေတ္တာအခါခါမှု့ကြိုင်လမ်းဆန်းကြပါစေလို့ကျမဆုတောင်းမြတ်တာပို့တာပါတယ်ရှင်။စပေးဟောပြောပွဲတွေကျမတို့အနေနဲ့အရရကိုရောက်ပါတယ်။ကျမဆိုးဆိုးကပြောပြီးဒီခင်ငယ်ရွာလေးကိုရောက်တော့ကျမငယ်ဘဝတွေကိုလွန်ပြီးတော့တညနေလုံးမှာပဲကျမတော်တော်ခံစားရပါတယ်။ဘယ်ဟုတ်သွားတရိယာလဲဆိုတော့ပြီးခဲ့တဲ့နှစ်နှစ်လောက်ကကျမတို့ဒီရောနယ်ဘက်ကိုကျမတို့စပေးဟောပြောပွဲသွားတယ်ရှင်။သွားတော့ကျမတို့ပခုတ်ကူကနေဟိုပလဲပလဲကနေပြီးတော့ဂံခေါ်ကိုကျမတို့ကူးတဲ့ခါမှာပုံတောင်ပုံညာဆိုတဲ့တောင်ကြီးနှစ်တောင်ကိုကျမတို့ကြော်ရပုံတောင်နဲ့ပုံညာတောင်ကြီးနှစ်တောင်ကျမတို့သွားတော့ကလွန်ခဲ့တဲ့၃နှစ်လောက်ကလမ်းပန်းဆက်သွယ်ရေးရဘလောက်ထီအောင်လဲဆိုရင်နန်းနေရပြက်နေတဲ့အခါကျမတို့ကားလေးကခင်းထားတဲ့လမ်းကိုရှောင်ပြီးမောင်းနေရတယ်ပေါ့နော်မောင်းနေတော့ကျမတို့ကတောင်ကြီးပေါ်ကိုဘိတ်တစ်ဖက်ကြာသွားလိုက်ဒီခါလေးဒီဘက်ကိုရောက်တော့ကြောက်ဖက်ကိုကြာလူဖြစ်လိုက်ကျမတို့ကားလေးကကိုလူးလိုက်ဒီလိမ့်လိုက်နေကျမတို့ဇာရေးဆရာတွေလည်းသကောတဲ့ထဲ့ပြီးလှိမ့်ထားတဲ့ဇီးဥစည်းတွေလိုဖြစ်နေတယ်နော်ဒီခါလေးကျမတို့လိုက်သွားတော့စကားဆရာကြီးကကျမတို့ကိုကြည့်ပြီးအာနာဆရာတို့ဆရာမတို့ရဲ့ဆရာတို့ဆရာမတို့ကိုကျွန်တော်သိအာနာတာပဲတဲ့ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဒီပလဲကံကောလန်ကလမ်းကမကောင်းဘူးဗျလမ်းကဆိုးပါတယ်ဒီတော့ကျွန်တော်အာနာတယ်ဗျကျမကားဆရာကြီးကိုလှမ်းကြည့်လိုက်တော့လေသူကဟုတ်တယ်ရှင်တော်တော်အားငယ်နေတဲ့ပုံဒီတော့လေကျမကလည်းပြန်ပြီးအားပေးရတာပေါ့နော်ဆရာကြီးရဲ့လို့အားလည်းမငယ်ပါနဲ့တော့ဘာဖြစ်လို့လဲဆိုတော့ဆရာကြီးတို့ဒီပလဲခံကောလမ်းကမကြာခင်ကောင်းသွားမယ်ထင်ပါရဲ့ဘာဖြစ်လို့လဲဆရာမဟာဆရာကြီးဒီမလေးလို့လမ်းဘေးမှာကြောက်တည်ပုံထားပါပြီဆရာကြီးရဲ့ကားဆရာကြီးကကျမကိုဘာပြောလို့ဆိုဟာဆရာမအဲ့ဒီကြောက်တည်ကကျွန်တော်ခလေးတုံးနဲ့ပုံထားတာဆရာမရဲ့ဆရာကြီးအသက်ဘယ်လောက်ရှိလို့ကျုပ်သက်60ကျော်ပါပြီဗျာအဲ့ဒါနဲ့ကျမကလည်းအစိုးရကိုစားဂျာနဲ့ဝင်ပြီးကျမအာမခံလိုက်ပါတယ်ဆရာကြီးမပူပါနဲ့နောင်လာမယ့်အနည်း60ကျားဆရာကြီးတို့ပလဲကံကောလာမကောက်ရင်ကျမပြောချင်တယ်ပြောကျမရဲရဲအာမခံလိုက်ဘာဖြစ်လို့လဲဆိုတော့နောက်အနည်း60ကျားရင်ငါကားဆရာကြီးကမရှိတော့ဘူးလေဒါကျမကားဆရာကြီးအသက်ကိုအပေါင်ထားပြီးတော့ကျမအာမခံလိုက်တယ်နော်အစိုးရတွေတော့ကျမတိတ်အာမမခံဝင်ပါဘူးရှင်ဒါမဲ့သူဆန်းတာကျမတို့ခံကောမှာတည့်ရဟောပြီးတော့ကျမတို့ကလေးမှာဖောတယ်ပေါ့နော်ကလေးကနေပြီးတမှုသွားတဲ့လမ်းကြတော့ကတ္တရာလမ်းကြီးကိုပြောင်းချောတာတခါတည်း၆လမ်းသွားပြီးကျမတို့ကားလေးကဒီလေးကနေပြစ်လိုက်တယ်ညားတစင်းလိုပဲဆရာကြီးကိုကျမပြောတယ်ကားဆရာကြီးဘယ်နဲ့လဲရှင်ခံကောကကလေးကနေပြီးတမှုသွားတဲ့လမ်းကြတော့တော်တော်ကောင်းမှလားကားဆရာကြီးကဘာပြောလဲကောင်းမှပေါ့ဆရာမရဲ့ဒါဟိုဘက်နိုင်ငံအိန္ဒိယချစ်ကြီးလမ်းလာခင်းပေးထားတာအိန္ဒိယလာခိပေလို့ကောက်နေတာကျမလည်းအိန္ဒိယဝန်ကြီးချုပ်ကြီးနဲ့မတွေ့သေးလို့ပါအိန္ဒိယဝန်ကြီးချုပ်ကြီးနဲ့တွေ့ရင်ကျမကပြောအောင်ပါအိန္ဒိယဝန်ကြီးချုပ်ကြီးရဲ့ကလေးနဲ့တမူလန်းနဲ့ကွက်ပြီးမချစ်ပါနဲ့စမိတ်ခုံကနေဟောဒီခင်ငယ်ထီလမ်းလေးနဲ့ချစ်လိုက်စမ်းပါကျမတို့ဒေတာကျမတို့နေကျမတို့ရွာလမ်းပါဆက်သွေးရေးတွေကောင်းစေခြင်းလာပါကျမငယ်စဉ်ကလေးကဟောဒီတောင်ကြီးကိုကုန်းယုံတက်ခဲ့ရကျမကလေးချီလာနေတယ်ဒီကနေ့ကားလမ်းနေပောက်တော့လေကျမတို့နေကျမတို့ရွာမှာလမ်းမဆက်သွယ်ရည်တွေမကောင်းသေးပါလားဒါလေးကိုကျမတော်တော်ခံစားရပါတယ်နော်ဒါကြောင့်မလို့ကျမတို့စာပြဟောပြောပွဲတွေလာတဲ့အခါမှာကျမနေကျမဒေတာရောက်လို့ဝန်တာရတာလည်းတမျိုးပေါ့နော်ဒ
ဒါပေမဲ့ဒေတာကိုဖွံ့ဖြိုးတိုးတက်စေချင်ပါတယ်ကျွန်မလည်းတတ်နိုင်သမျှဆောင်ရွက်ဖို့တနည်းအားဖြင့်ကျွန်မတတ်နိုင်သမျှဒီလမ်းလေးနဲ့ပတ်သက်ပြီးကျွန်မပြန်ရင်ဆောင်ပါတဖို့ရေးပါအောင်လို့ရှင်ကျမနေသူနေသားတွေအခုမှပဲကျမကောင်းကောင်းမြင်ရတော့ဗီဒီယိုဆရာကျေးဇူးတင်လိုက်တာစောစောအမောင်ကြီးဟောနေတာဘုသူမျက်နာမှာကောင်းကောင်းမမြင်ရနော်အထူးသဖြင့်ပေါ့စပယ်ဟောပြောဝဲတွေမှာပရိသတ်ထဲမှာကျမလူငယ်တွေကိုအရင်ဆုံးရှာပါတယ်နော်လူငယ်တွေစပယ်ဟောပြောဝဲကိုစိတ်ဝင်စားပြီးတနည်းအားဖြင့်လူငယ်တွေရရဲရွာရဲကိုစိတ်ဝင်စားပြီးဆိုရင်ဒီရွာဟာဖွံ့ဖြိုးတိုးတက်ဖို့မကြတော့ဘူးကျမဒီလိုပဲယုံကြည်ပါတယ်ဒါကြောင့်အခုခင်ငယ်ပရိသတ်ကိုကြည့်တဲ့အခါမှာအခုမှလူငယ်တွေတော်တော်များများကိုကျမတွေ့ရတယ်ဒါကြောင့်မို့ကျမလူငယ်တွေကိုအထူးနှုတ်ဆက်ပါတယ်ကျမဒီလိုစာပေဟောပြောပွဲတွေမှာကျမလူငယ်ဘဝတုန်းကလည်းစာပေဟောပြောပွဲတွေကျမလိုက်ပြီးနားထောင်နေရှင်ဆရာဦးအောင်တင့်တို့နော်ဆရာများတန်းတင့်တို့စသဖြင့်ဆရာကြီးတွေဟောပြောတဲ့အခါမှာဆရာကြီးတွေစင်ပေါ်ကနေကျမတို့လူငယ်တွေကိုအားပေးတဲ့စကားလေးရှိဟေ့လူငယ်တွေမင်းတို့တို့ကအားကိုးတယ်ကွာအဲ့လိုစကားမျိုးတွေပြောရင်ကျမကအဲ့ဒီတုန်းကတော့ဆရာကြီးတို့ကအားကိုးတယ်အဲ့ဒီအားလေးကျမဖြစ်အခုကိုဒီရွယ်ရောက်လာမှာတကယ်အားကိုးတယ်ဆိုတာအမှန်ပါပဲဒါကြောင့်မလို့ကျမဒီကနေ့စပယ်ဟောပြောပွဲမှာလူငယ်လုံမငယ်များကိုအထူးနော်အရေးပေးပြီးကျမပြောချင်ပါတယ်ဘာဖြစ်လို့လဲဆိုတော့လူငယ်ဆိုတာတိုင်းပြည်ရဲ့အနာဂတ်ပါလူငယ်ဆိုတာတိုင်းပြည်ရဲ့တန်ဖိုးလူငယ်ဆိုတာတိုင်းပြည်ရဲ့ယရနာလူငယ်ဆိုတာတိုက်ပြည်ရဲ့အမရီပါဒါကြောင့်မလို့ကျမတို့လူငယ်တွေခွန်အားရှိမှကျမတို့တိုက်ပြည်ရှေ့ဆက်ရမယ်ခရီးမှကျမတို့အားတွေရှိမှလူငယ်များကိုကျမအထူးနှုတ်ဆက်ပါတယ်ကျမမန်းလေးမှာဆိုလို့ရှိရင်လူကြီးတွေနဲ့ကျမမပေါင်းပါဘူးလူငယ်တွေနဲ့ကျမပေါင်းပါတယ်လူငယ်တွေကကျမတငယ်ချင်းတွေပါလူငယ်တွေကကျမတငယ်ချင်းတွေမကပါဘူးရှက်လူငယ်တွေကိုကျမဆရာတင်ထားတာကြာပါပြီဘယ်နေရာမှာကျမဆရာတင်ရလဲဆိုတော့အခုခေတ်ပေါ်တဲ့ဒီတယ်လီဖုန်းလေးတွေထဲနဲ့ကြည်တာ Facebook လို့ခေါ်တဲ့လူမှုကိုရစာမျက်နှာတွေပတ်သက်ပြီးဒီလူငယ်တွေကကျမဆရာကြီးကြည်ပါဘူးအခုကျမခင်ငယ်ကိုရောက်တော့တယ်လီဖုန်းလေးတွေကနေအင်တာနက်ချကြည့်တယ် Facebook ကိုနှိပ်ကြည့်တယ်အမလေးခင်ငယ်က line down ပုံကောင်းနေသေးတယ်နော်ခင်ငယ်ကလူငယ်တွေ Facebook မသုံးတဲ့လူရှိမယ်မထင်ပါဘူးနော် Facebook သုံးတာကောင်းပါတယ်နော် Facebook သုံးတာကောင်းပါတယ်အခုမြို့နဲ့တော်ဆိုတာကွာဟမှုတိတ်မရှိတော့ပါဒီအင်တာနက်တွေပေါ်လာပြီးတဲ့နောက်မှာကျမတို့ကျေးလက်နေလူထုတွေကလည်းအသည့်တွေအများကြီးဖွံ့ဖြိုးလာပါတယ်။အဲ့ဒီအင်တာနက်နဲ့ပတ်သက်ပြီးကျမတို့ကတော့လူငယ်တွေကိုဆရာတင်ပါတယ်။သူတို့ခေတ် Facebook အသုံးနေရတယ်အင်တာနက်မှာဆန်းနေရှင်။ဥပမာတငယ်ချင်းဆိုရင်သူတို့ကရိုးရိုးခေါ်တာမဟုတ်တယ်ရင်။တယ်ရင်လို့ရေးထားရင်ကျမတို့ကတငယ်ချင်းလို့မှတ်ရတယ်ပေါ့။အဲ့တော့ကျမလည်းဖတ်စုစာအုပ်လေးနဲ့မှတ်ထား။ကျမခေါင်းသိမ့်မကောင်းဘူး။ကျမအဖွားကြီးဖြစ်ပြီလေ။အဖွားကြီးဆိုတာကျမအသက်50ကျော်ပါပြီ။တချို့ကလည်းကျမကိုအသက်20လောက်ထင်းထင်နေကြလို့နော်ဒါလေးလည်းပြောရတယ်ပေါ့နော်အဲ့တော့ကျမမှတ်ထားတယ်တဲ့ရင်ညီမြချင်းတငယ်ချင်းပေါ့အခုခေတ်လူငယ်လေးတွေသုံးနဲ့အသုံးလေးတွေ Facebook အသုံးလေးတွေတလုံးချင်းလေးတွေကူးရနော်ကူးဆိုတာဘာလဲဟဲ့ကူးဆိုတာဆရာမရဲ့အကိုကြီးကိုအတူကောက်ခေါ်တာဆရာမရဲ့ကျမမှတ်ပါတယ်စာအုပ်လေးနဲ့ကူးညီမြချင်းအကိုကြီးနော်ညီညီဆိုတာဘာလဲဟဲ့ညီဆိုတာဆရာမညီလေးကိုတူကောက်ခေါ်တာဟုတ်ပြီညီ is equal to ညီလေးပေါ့အဲ့လိုကျမမှတ်မှတ်လာလိုက်တာဟာလောက်လောက်လဝါးလေးလောက်စာအုပ်လေးတအုပ်ကျမရပြီရှင့်နော်မလောက်လို့တခါနောက်ထပ်အစ်စ်တအုပ်ထပ်ထုတ်ထားတာ Facebook အသုံးနေသုံးလို့ပဲမကုန်နိုင်တော့ဘူးကျမတို့လူငယ်တွေနော်ဒါပေမဲ့2015နိုဝင်ဘာ8ရက်ရွေးကောက်ပွဲနောက်ပိုင်းကျတော့ကျမဆရာတွေကကျမစီရောက်လာဆရာမကူယူဘလို့မှတ်ထားလဲဆရာမကျမစာအုပ်ကလေးတွေပြန်လှန်ကြည့်တယ်တွေ့ပြီဒီမှာကူညီမချင်းအကိုကြီးလို့မှတ်ထားတယ်ကွာဆရာမနောက်ထပ်တိုးလိုက်အောင်အတိတ်ပဲတိုးသွားအေးဘလို့တိုးလဲကူညီမချင်းအကိုကြီးညီမချင်းဝင်ကြီးကျုံဟာကူနဲ့အကိုကြီးတော့ကျမဆက်ဆက်လို့ရတယ်လေကူနဲ့ဝင်ကြီးကျုံဘလို့ဆက်ဆက်တာလဲဟဲ့ရှင်းပြပါအောင်အဲ့တော့သူတို့ကရှင်းပြဆရာမကျွန်တော်တို့ကဟောလို့လဝါလောက်တယ်လီဖုန်းလေးထဲမှာစလုံးလေးတွေကိုတလုံးချင်းတောက်နဲ့ကျွန်တော်တို့ကရိုက်ရတာအဲ့တော့အများကြီးရိုက်ရဥပမာတဲ့ရန်ကုန်တိုင်းဝင်းကြီးကျုပ်ကြီးဦးဖြိုးမင်းသိန်းဆိုလို့ရှိရင်အများကြီးရိုက်ရအဲ့တော့အဲ့လိုမရိုက်တော့ဘူးဆရာမကွီဖြိုးပဲကွီဖြိုးဆိုရင်ကျမတို့ကရန်ကုန်တိုင်းဝင်းကြီးကျုပ်ကြီးဦးဖြိုးမင်းသိန်းလို့မှတ်ရတယ်ပေါ့နော်ဒါကအခုခေတ်လူငယ်တွေ Facebook အသုံးနဲ့ပတ်သက်ပြီးကျမကပြောတာပါနော်အဲ့တော့လူငယ်တွေဟာတိတ်ချစ်စရာကောင်းတယ်။လူငယ်တွေကိုကျမဆရာတင်ပါတယ်။သို့တော်လည်းပဲကျမငငယ်ကဟောဒီဥရိယရွာက
ကျမရဲ့ကြီးတော်ကြီးတော်ငွေကြီးအခုအသက်90ကျော်ပါပြီကြီးတော်ရဲ့ဝိုင်းထဲမှာကျမတို့မောင်မတွေနေကြတာဟုတ်အဖကကျမတို့ကိုလတာတာတလင်းပြင်မှာကုပစ်ကြီးထိုးပြီးကျမတို့မောင်မ6ယောက်ကိုကျမတို့ရွာတွေမှာမြို့တွေမှာဆိုရင်ချင်းတော်လေးထောင်ရအိတ်ရလေးလောက်ကျမတို့ကကြုံရအိတ်တားလေးလဲပေါ်ကြုံလဲလဲပေါ်ပေါ့နော်တလင်းနဲ့ရဒီကုပစ်ကြီးပေါ်မှာအဖကကျမတို့မောင်မ6ယောက်ကိုအမြဲတမ်းပုံမြင်ပြောပြီးတိတ်လေးရှိအဖပြောပြတဲ့ပုံမြင်တွေကရွှေရုံနဲ့ရွှေကြားတက်ကြေရိတ်သွားအာရုံနဲ့လက်အပြေးပြိုင်ပါ냐စတဲ့အဲ့ဒီလိုဒါနာကြီးလာတဲ့ပုံမြင်တွေမဟုတ်ပါဘူးအဖလူတွေကဘဝတွေကပုံမြင်လို့ကျမတို့ပြောပြောပြတာရှင်းပြောပြောပြတော့အဖပြောပြတဲ့ပုံမြင်တွေကိုကျမကမှတ်သားခဲ့ရအဲ့ဒီမှတ်သားခဲ့တဲ့ထဲကကျမစွဲနေတဲ့ပုံမြင်လေးတစ်ပုဒ်ကိုဒီကနေ့ဂင်းငယ်စာပေဟောပြောပွဲပြိတ်တာထဲမှာရှိတဲ့လူငယ်များကိုကျမကလက်ဆင့်ကမ်းပေးရစေကျမအဖပြောပါတယ်ငါမီးတို့ပိုတော့ကတယ်ထန်းတက်တမငလုံးဆိုတဲ့လူတယောက်ရှိတယ်ကွာငလုံးပါလုတ်တယ်ငလုံးမနဲ့မိုးလင်းလာပြီဆိုလို့ရှိရင်အိယာထပြီးထရမှာထိုးထားတဲ့ထန်းလီသားကိုခါမှချိတ်ချိတ်ပြီးထမ်းမြင်တက်တယ်ထမ်းမြင်တက်တဲ့ထန်းလီတယ်ထန်းလီပြီးတော့အောက်ကိုဆင်းတယ်အောက်ကိုဆင်းတဲ့နောက်တစ်ပင်တက်တဲ့ထန်းလီတယ်တနေ့တနေ့ဒီလိုနဲ့ထမ်းမြင်တက်ခြင်းထန်းလီခြင်းညနေမိုးချုပ်ပြီဆိုတာနဲ့ထရေတဲ့ဝင်ထရေမော့ပြီးတော့ငလုံးကမူးပြီးတော့တခါတည်းလဲတော့တာပဲမနဲ့မိုးလင်းလာတော့ငလုံးကဓာတ်ကိုခါထိုးထမ်းမြင်ပြန်တက်ထမ်းလီးတယ်တနေ့တနေ့ငလုံးကထမ်းမြင်တက်ချင်းထမ်းလီးချင်းထရေတောက်ချင်းအိတ်ပြောသွားချင်းဒီလိုနဲ့တန်တရာလဲနေတာတရက်တော့ထမ်းမြင်ကအောက်ဆင်းလာတော့ထဝင်းကြီးမှာမိခွက်တလုံးကောက်ရတယ်ကွာမိခွက်ကြီးတွေ့တော့ငလုံးကအံ့ဩသွားတယ်မိခွက်ကဖုန်နေပေးတယ်တော့ငလုံးကပစိုးကပုံစားနဲ့တုတ်လိုက်တယ်အဲ့လိုပစိုးကပုံစားနဲ့ပုတ်လိုက်တဲ့အခါမိခွက်ထဲကနေမိခွက်ဆောင်ဘလူးကထွက်လာတယ်ငါမိတို့ရဲ့အမလီဘလူးဆိုတဲ့အတံပါလာတော့ကျမတို့ကမျက်လုံးတွေပြူးပြီးနားထောင်ရတာပေါ့နော်မိခွက်ဆောင်ဘလူးကပြောတယ်မောင်မင်းလိုသောစုသုံးစုတောင်းစီပြည့်စေရမယ်ဗျာပြောတဲ့အခါမှာငလုံးကသူ့ဘဝမှာစုတောင်းရမယ်လို့တခါမှမသိခဲ့ဘူးကွာမိခွက်ဆောင်ဘလူးကလိုသောစုသုံးစုတောင်းစီပြည့်စေရမယ်လို့ပြောတဲ့အခါဘာစုတောင်းအောင်မှမသိဘူးငလုံးကတောင်းစင်စားမြောက်စင်စားနဲ့စုတစ်ခုတောင်းလိုက်တယ်ဘာစုတောင်းလဲဆိုတော့ချုပ်ထမ်းပင်ပေါ်တက်ချင်တယ်ဗျာတက်စီဗျာအဲ့ငလုံးကဖတ်ဆိုထမ်းပင်ထိပ်ဖြားရောက်တယ်ခါတိုင်းဆိုလို့ရှိရင်ငလုံးကခြေထောက်ကြီးနှစ်ချောင်းနဲ့ပုတ်ပုတ်ပြီးရင်ပတ်ကြီးနဲ့ပုတ်ပုတ်ပြီးတော့မဟိုးအထက်ကိုရောက်သွားထမ်းပင်ထိပ်ဖြားရောက်ချွေးပောက်ပောက်ကြအောင်တက်ရတယ်ငလုံးကဒီတစ်ခါတော့မိခွက်ဆောင်ဘလူးကရောက်စီဗျာဆိုတာနဲ့ထမ်းပင်ထိပ်ဖြားကိုရောက်လာသဘောကျသွားတာကဲမောင်မင်းဒုတိယဆုတောင်းစီဒုတိယဆုကြတော့ငလုံးကတိတ်မစင်စားဘူးတဲ့ရှင်ကျုပ်ထမ်းမင်အောင်ပြန်ဆင်းနေတယ်ဗျာဖတ်ဆိုထမ်းမင်အောင်ပြန်ရောက်သွားငလုံးကသဘောကျတယ်ဒါပေမဲ့မိဝတ်ဆောင်ဘလူးကစင်စားတယ်အင်းလေဒီကောင်ဒီတစ်ခါနောက်ဆုံးတစ်ဆုပဲကြံတော့တယ်နောက်ဆုံးတစ်ဆုတောင်းစီလို့ပြောရင်ထမ်းမင်ပေါ်တက်ချင်တယ်ပဲပြောမယ်ကောင်အဲ့တော့ငါနှစ်ချောင်းလေးပေးပြီးတော့မေးမယ်ဆိုမိဝတ်ဆောင်ဘလူးကမေးတယ်ကဲမောင်မင်းမင်းနောက်ဘဝဘာဖြစ်ချင်လဲဒီဘဝတောင်ဘာဖြစ်ချင်မှမသိတဲ့ငလုံးကနောက်ဘဝဘာဖြစ်ချင်လို့ဆိုတော့သူဘာဖြစ်ရမှမသိခုနကတော့လိုပဲတောင်စဉ်းစားမြောက်စဉ်းစားစဉ်းစားပြီးတော့မှနောက်ဘဝလာအင်းနောက်ဘဝလည်းကြုတ်ဖြစ်ဟောဒီရွာပြန်ပြီးထမ်းတက်တမငလုံးဖြစ်ချင်တာပဲအဲ့တော့စုသုံးစုတောင်းခွင့်ရတာတောင်မှထမ်းတက်တမငလုံးလိုများဒုံရင်ဒုံရင်ဘဝပြန်ရောက်ရတယ်လို့ပဲငါမီးတို့အဲ့လိုမဖြစ်စင်နဲ့ကျမလူငယ်တွေကိုဒါကိုပြောချင်တာစုသုံးစုတောင်းခွင့်ရနေတဲ့အချိန်ခါမှာအဲ့ဒီစုသုံးစုကိုပိုင်ပိုင်နိုင်နိုင်အတုံးမချတတ်ရင်ထမ်းတက်တမငလုံးလိုပဲဒုံရင်ဒုံရင်ဘဝရောက်ရမှာပဲလူငယ်တွေငယ်ရွယ်တဲ့စုတွေကိုပိုင်ဆိုင်ထားတယ်နော်နောက်တစ်ခုအချိန်လူငယ်တွေမှာအချိန်တွေအများကြီးရှိသေးတယ်နော်လုံးစရာအချိန်တွေများရှိတယ်နောက်တစ်ခုစောစောတုန်းကကျွန်မပြောတဲ့နော်ဒီအင်တာနက်လို့ခေါ်တဲ့ဒီ Facebook လူမှုကွန်ရက်ဆာမျက်နှာတွေတနည်းအားဖြင့်ကဘာမှာရှိတဲ့အချက်လက်တွေကဘာကြီးကိုလက်ထဲဆုပ်ထားတယ်ဆိုတော့အခွင့်အရေးရှိတယ်အဲ့ဒီအချိန်မှာမကြိုးစားဘူးဆိုရင်အဲ့ဒါမတိုးတက်ဘူးဆိုရင်လူငယ်တွေရဲ့တာဝန်ပဲဖြစ်ပါတယ်ဒါလေးကတော့ကျွန်မလူငယ်တွေကိုမိတ်ဆက်တယ်ပေါ့နော်ကျွန်မကတိကောင်းစဉ်ပေးထားတာတန်ဖိုးနော်တန်ဖိုးကျွန်မတို့လူတို့တွေကိုကိုကိုတံပိုးမြင့်ကြဖို့ဒါလေးကိုကျမကဒီကနေ့ဆွေးနွေးချင်တာပါ
ဒီကနေ့ပေးသက်တဲ့မှာရှိတဲ့ကျမဆွေမျိုးတွေကျမနေသူနေသားတွေအားလုံးတဦးချင်းတဦးချင်းဟာတန်ဖိုးရှိတဲ့သူတွေကြီးပါပဲလူဆိုလို့ဖြစ်လာတာနဲ့ကျမတို့အားလုံးတန်ဖိုးရှိပြီးသားပဲရှင့်ဒါပေမဲ့ကျမတို့ကကိုယ့်ကိုယ်ကိုတန်ဖိုးထားတတ်ဖို့ပဲလိုတာပါပေးသက်ကြီးကိုယ့်ကိုယ်ကိုပဲဖြေပါကျမကိုမဖြေပါနဲ့ကျမတို့ကိုယ့်ကိုယ်ကိုတန်ဖိုးထားမိရလားဘယ်တော့တန်ဖိုးရှိတယ်လဲကိုယ့်ကိုယ်ကိုကျမတို့ကသိရလားအဲ့တော့ကျမတို့တန်ဖိုးထားရမယ်ကျမတို့ကိုကျမတို့တန်ဖိုးမြင့်တင်ရဒါလေးကိုကျမပြောချင်တာနော်ပထမဆုံးအချက်နေနဲ့ကျမတို့မိမိကိုမိမိတန်ဖိုးမြင့်မှုပညာနဲ့ကျမတို့တန်ဖိုးမြင့်ရပါလိမ့်မယ်ပညာလို့ပြောလိုက်ပြီဆိုတာနဲ့ကျမကငငယ်တော့ကျမနေခဲ့ရတဲ့ရွာကဟိုက်